္ဂလာပါရှင်။လိုက်စာ TV ရဲ့မြန်မာဘာသာဖြည့်သတင်းတင်ဆက်မှုအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ညသတင်းတွေကိုတော့သတင်းတင်ဆက်သူကျွန်မရှင်းမုံကနေတင်ဆက်ပေးသွားပါမယ်။ KIA ပူးပေါင်းတပ်ဖွဲ့တွေဟာဗမော်မြို့မှာရှိတဲ့စကခ21တပ်စခန်းကိုဖေဖော်ဝါရီလ2ရက်နေ့ကနေထိုးစစ်ဆင်တိုက်ခိုက်နေပြီးဒီကနေ့အထိတိုက်ပွဲပြင်းထန်နေစေဖြစ်ပြီးတော့တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကစစ်တုံးပန်းတချို့ကိုလည်းဖမ်းဆီးရမိထားတယ်လို့ရှီရန်တည်ရမြစ်တွေစီကနေသိရပါတယ်။အမြောက်တပ်366တပ်ကိုဖေဖော်ဝါရီလ2ရက်နေ့ညနေ4နာရီခွဲဝန်းကျင်မှာအပြည့်စီတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ဖေဖော်ဝါရီလ3ရက်နေ့မှာတော့ကန်တော်စာတင်ကျောင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေကိုအပြည့်စီတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ဗမော်အမြောက်တပ်9006တပ်စခန်းကိုဇန်နဝါရီလ25ရက်နေ့ည3နာရီခွဲလောက်မှာအပြည့်စီတိုက်ခိုက်သိမ်းယူနိုင်ခဲ့ပြီးတော့တင့်ကား9စီးလည်းရရှိထားပါတယ်။ဇန်နဝါရီလ26ရက်နေ့မှာတော့စစ်ကောင်စီရဲ့လေတပ်စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။တိုက်ပွဲပြင်းထန်နေပြီးတော့စစ်ကောင်စီဘက်ကနေလက်နက်ကြီး Y12 Jet Fighter drone တွေနဲ့အဆက်မပြတ်ခုခံတိုက်ခိုက်နေတယ်လို့သိရပါတယ်။မိုးမောက်မြို့နယ်စင်ခန်းမြို့ကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲဖေဖော်ဝါရီလ14ရက်နေ့ည4နာရီခွဲမှာစစ်ကောင်စီက Jet Fighter နဲ့3ကြိမ်ပုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူ2ဦးအသက်သေဆုံးပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်သေဆုံးခဲ့ရသူ2ဦးမှာအသက်40အရွယ်အမျိုးသား2ဦးနဲ့အသက်30အရွယ်အမျိုးသမီးဖြစ်တယ်လို့သိရပါတယ်။ထိခိုက်ဒဏ်ရာရရှိသူတွေကတော့အသက်50နဲ့အသက်20အမျိုးသား2ဦးအသက်12နှစ်အရွယ်အမျိုးသမီးကလေးငယ်2ဦးဖြစ်တယ်လို့သိရပါတယ်။ဗမော်မြို့နယ်မှာပြီးခဲ့တဲ့နှစ်ဒီဇင်ဘာ4ရက်နေ့ကနေစပြီး KIA ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်ကြားနှစ်ဖက်တိုက်ပွဲပြင်းထန်လျက်ရှိပြီးတော့စစ်ကောင်စီဘက်ကနေတိုက်ပွဲနေရာတွေတာမကတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာတွေမှာပါလေကြောင်းတိုက်ခိုက်မှုတွေပြုလုပ်နေပါတယ်။မိုးကောင်းမြို့ဂျာအင်းရက်ကွက်နှစ်မိန်လမ်းမကြီးပေါ်မှာစစ်ကောင်စီခလာရ84တပ်နဲ့ SNA ပြည်သူ့စစ်ပူးပေါင်းတပ်တွေကစစ်ဆေးရေးတင်းကျပ်စွာလှုပ်ဆောင်နေတယ်လို့သိရပါတယ်။အဆိုပါစစ်ကောင်စီပူးပေါင်းတပ်တွေဟာပြီးခဲ့တဲ့ဖေဖော်ဝါရီလ23ရက်နေ့ကနေလမ်းမကြီးပေါ်မှာဖြတ်တန်းသွားလာနေသူတွေကိုတင်းကျပ်စွာစစ်ဆေးမေးမြန်းပြီးတော့လက်ကင်ဖုန်းတွေကိုပါစစ်ဆေးတာတွေလှုပ်ဆောင်နေတယ်လို့သိရပါတယ်။မိုးညင်းမြို့မှာလည်းစစ်ကောင်စီတပ်နဲ့ SNA ပြည်သူ့စစ်တပ်တွေဟာစစ်ဆေးရေးတင်းကျပ်စွာလှုပ်ဆောင်တာတွေရှိတယ်လို့စီပေါစာကားတွေနဲ့ကုန်တင်ကားတွေကိုလည်းငွေကြေးအစမတန်ကောက်ခံတာတွေလှုပ်ဆောင်နေတယ်လို့သိရပါတယ်။ကားမိုင်းမြို့နယ်မှာရှိတဲ့ကျေးရွာတွေမှာတအိမ်တယောက်ပြည်သူ့စစ်မလုံမနေရလို့စစ်ကောင်စီကပြောဆိုနေတဲ့အတွက်ဒေသခံတွေအခက်ကြုံတွေ့နေရတယ်လို့သိရပါတယ်။မန်ရွတ်ကျေးရွာမှာရောက်ရှိနေတဲ့ပြည်သူ့စစ်ကောင်းဆောင်မိုးမြင့်ထွေးဆိုသူကမန်ရွတ်ကျေးရွာကလာကျေးရွာရှစ်မိုင်ကျေးရွာနဲ့နတ်ကောင်ကျေးရွာကကျေးရွာအုပ်ချုပ်ရေးမှုတွေကိုအစည်းအဝေးခေါ်ပြီးတော့တအိမ်တယောက်ပြည်သူ့စစ်လုပ်ရမယ့်အကြောင်းပြောခဲ့တယ်လို့သိရပါတယ်။ဒါအပြင်၎င်းအစည်းအဝေးမှာပြည်သူ့စစ်မလုပ်ပါကတလကိုငွေကျပ်2000ပေးဆိုင်ရမှာဖြစ်ပြီးပြည်သူ့စစ်လုပ်ပေမဲ့ကျူတီမစင်းပါက1000ကျပ်ထည့်သွင်းရမှာဖြစ်တယ်လို့အတိအကျပြောဆိုလာတာတွေကြောင့်ဒေတာခန်တွေကစိုးရိမ်ပူပန်နေကြရတယ်လို့သိရပါတယ်။ဖေဖော်ဝါရီလ23ရက်နေ့မနက်အစောပိုင်း3နာရီခွဲလောက်ကလည်းကားမိုင်းပြူဟာကုန်းမှာတက်ဆွဲထားတဲ့တပ်စခန်းကနေအနီးဝန်းကျင်တစ်ဝိုက်ကိုလက်နက်ကြီးရန်တမ်းပစ်ခတ်ခဲ့တယ်လို့သိရပါတယ်။ကားမိုင်းမှာရှိတဲ့စစ်ကောင်စီတပ်တွေဟာလွန်ခဲ့တဲ့အချိန်တွေတုန်းကလည်းကျေးရွာတွေနာစစ်ရေးလှုပ်ရှားသွားလာတာတွေလက်နက်ကြီးရန်တမ်းပစ်ခတ်တာတွေလုပ်လေရှိပါတယ်။သတင်းတင်ဆက်မှုပြီးဆုံးသွားပါပြီ။လိုက်စာ TV ကိုကြည့်ရှုနားဆင်ခဲ့ကြတဲ့မိဘပြည်သူအပေါင်းကိုစိတ်နှဖျားရှင်လန်းချမ်းမြေ့ကြပါစေရှင်။ကျေးဇူးတင်ပါတယ်။